ဆရာဗျာရောက်ရှိလာတော့မှာဖြစ်ပါတယ်လမ်းစုံကိုရောက်နေပြီလို့တင်ပြပို့ပါတယ်ခင်ဗျာနောက်ကတရားနာပိဿပေါအောင်သူတော်ကောင်းတို့ခင်ဗျာဝင်ပြီးတော့နေရာလေးယူထားပေးပါလားခင်ဗျာမိုးရမတ်တက်တီတွေ့နေရပါတယ်ရှိရင်ပါစီနောက်ကရောပတ်ဝန်းကျင်ရောဖုံးများအတမမီနေရတဲ့ဖိတ်စားပြီးပါခင်ဗျာရေကြောက်လာပါခင်ဗျာလူတိုင်းရဲ့အခန္ဓာအစီစဉ်အားခွင့်ပြုတော်မူပါရှာတော်ရှင်သူမြတ်ဖရာမြာမမိသာဥဆောင်ညွန်ကြားရေးမှုအထွေထွေမန်နေဂျာနှင့်ဝန်ထမ်းမိသားစုများမှနဝကမလူတော်ငွေကျပ်25သိန်းအားရှာတော်ဖျားထံဆက်ကလူရန်ပေးရန်ဖြစ်ပါတယ်အဆိုပါအလူငွေအားအထွေထွေမန်နေဂျာဆက်ယုံဆရာဦးဝင်းဦးကလူရန်ပူဇော်ပေးပါရန်လေးစားစွာဖြင့်ဂါရဝရှိထားပန်ကြားအပ်ပါတယ်ခမညာအဖေမိဘအဖိုးအဖွားများအားယေစု၍သာဓုသာဓုသာဓုအဖေမိဘဘိုးဘွားများအားယေစု၍ဥဝင်းဥနှင့်ဇနီးဒေါက်တာဝင်းဝင်းကျော်မိသားစုတို့မှဒီတကူရေလူတော်ငွေကျပ်9သိန်းအားရှာတော်ဖျားထံ
sakka luran pe ba yan panja a ba de bya u win min taw ne sani do lai lai mye mi ta de su ro ma nawa ga ma a lu daw ngwe jan nga tain a sia ro phya than sakka luran pe ba yan panja a ba de bya ဦးနေဝင်းစိုးအင်ဂျင်နီယာမှုစက်မှုနှင့်ဇတိဒေါ်နွက်ရင်ထွေးမိသားစုတို့မှနဝကားမအလူတော်ငွေကြံနှသိမ့်အားဆရာတော်ဖျားထံဆက်ကလူရန်ပေးပါရန်ပန်ကြအပ်ပါရဗျာဦးညီထို့နှင့်ဇတိတော်တင်တင်မြင့်မိသားစုတို့မှနဝကားမအလူတော်ငွေကြတသိမ့်အားဆရာတော်ဖျားထံဆက်ကလူရန်ပေးပါရန်ပန်ကြအပ်ပါれဗျာအိုခေမောင်းထွန်းအင်ဂျင်နီယာမှုစက်မှုနှင့်ဇတိဒေါ်ချောချိုဦးမိသားစုတို့မှနဝကားမအလူတော်ငွေကြက်တသိန်းအားဆရာတော်ဖျားထံဆက်ကလူရန်ပေးပါရန်ပန်ကြအပ်ပါရဗျာဦးကျော်မင်းနှင့်ဇတိဒေါ်အေးအေးမြင့်မိသားစုတို့မှဒီတကူရေလူတော်ငွေကြက်တသိန်းအားဆရာတော်ဖျားထံဆက်ကလူရန်ပေးပါရန်ပန်ကြအပ်ပါရဗျာအလုံးတရားနာကြောက်လာကြတော့ဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့မှာ19သိန်း6000 1100ကြလှူဒန်းပူဇော်တိအတွက်ဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့မှာတာရုနုမောဒနာခေါ်ဆိုပေးကြပါခင်ဗျာတိတိကူဆရာတော်ဖျားကိုဩဃာတကတော်ချိုးဖြင့်အလုံးညီညာဖျားဖျားကတော်ချပါစို့ခမညာYeah.
Abhidiya vivezandu dhokka raga vinatadu Madhivandandraya dukhidika yuka bhava Abhivadana dhineta nisang oda basayi na Sadara dhamma vodandu ayuvana dukhambalam Abhidiya vivezandu beyankhatindo kinyinja vase kauntati Tapa toka winatadu soye khatai kinyin vase tadi Tapa roka winatadu yoga khatai kinyin vase tadi Madhivandandraya dhindo beyankhatindo padakumya masija vase kauntati Dukhidika yuga bondu kosina pachanyan tadata shija vase kauntati Adhokadika yuga bondu soye kengkwa sechanta swabhyanta shija vase kauntati Arokadika yuga bondu anakengkwa chama swabhyanta shija vase kauntati Abhivadana dhileta vyadiya tanga yarana tumpane Mipasayako shikhuta lejjin shija bhekanta Oda basayi na jikaun jikaunta pakurako Yodhe pyutata lejjin shija kaunta Nendura kaupaunto ma ayusa de dan shija naka Wano sa yoga sen kaunyan laka Dukhansa gose napa chanta jen laka Balansa go anya ane bhyasam jen laka Araujansa anakinkwa jamma jenaka Idhita besa ramajodaya ingabha dhoti naisambhya mabhyadata palo Vodandu dalado nelo dolado yelo danidacha Dodasika javase kaundati Shibadila Amiran Saudire Dila Shambharita Knauka Lai Biro Bharita Alaula Shibadila Saudiya Shibadila Daune Hambandego Bibidata Nyini Pshabya Sulaja Mahavadami Dhamadeta Namo Dada Bhagavata Arahata Dhamma Dhambu Dada Bodhandaranangisami, Dhammandaranangisami, Dhangandaranangisami. Dudiyambi, Bodhandaranangisami, Dudiyambi, Dhammandaranangisami, Dudiyambi, Dhangandaranangisami. Dadiyambi Bodhandaranangisami Dadiyambi Dhammandaranangisami Dadiyambi Dhangandaranangisami Dadiyambi
Tarana gamanantam paunam Panadi pada wiramani dekha brandamari yami Adena dana wiramani dekha brandamari yami Abhyama sariya wiramani dekha brandamari yami Mudawada viravani dekha brandamari yami Duramireya misabhamadadhana viravani dekha brandamari yami Vikala bhojana viravani dekha brandamari yami Nisa, Gita, Vadita, Vidhuka, Dadana, Malaganda, Vilepana, Dharana, Mandana, Vibhudana, Dhana, Viramani, Dekhabrandamari, Yami, Ausadayana Mahadayana Viravani Dekha Brandamari Yami Idame Paunya Bari Jnanatha Pishya Hadu Bande Shambhya Me Vyadvidai Idame Paunya Ikamudhi Bari-nyanatha Bari-nyai Pishya Athakabandhi Hadu Phyabhasetati Tadava nalampyo Vyangdurakampaunda ดาวเมตินดอติติตระเนนะปยัตตยตังกาหุโสอัตตตุปาทอโกกเวยาสงตระณะโกนิทหะอตุตะกวะอะเถงกะทีลายงาชิปาชิตะทีลาดอมยะโกตะทุกังกัตตวะเมยเมอัญญุจะอกุ่ยอัปปมะตินะมะเมมะละยะมะปะมะตันทะตันตอตริเตยาภิ ตัปปะกิสานิยะลงสงฆ์ทั้งปิเวกิสะมันตะมยะโกตัมปาติฐะโกสีกูงะปิปิสงฆ์จะเสกงลออัลลาตะเตยาชิเกนตุรเสมยะ ธรรมะตะเปมสะเกมา32องค์อยะเสมญะอนันตสัจจวาลานะชี้จะต่ออนันตตัตตวะฤเบยขะเตกิญญิงจะเสบสิยะขะเตกิญญิงจะเสบนะโลสิกวันเอชันจะเสบเมตตาฎะฤปุโลจะยอเมตตาโพสาไปกะเลฤ บ่อยรสเปรณอกก็ไล่ปี้รตะคอกสิญีญญญญสวดไล่จักปี้รกะ3กอกสิตะเปยเนแท้เมตตาปูจาเมโกสัยนัพยาเมยันกวาชันตาจะบาเส เมตตานัลโลกโกสิทังชวนปยงจะบาสิ Yeah.
Medayandu Dadamu Abu Gambase Medayi san Kozi pyan E chan javase Kandi iyam dadamam don lanai base Kandi nalau asentau shwembyong javase Dhamme daswa gabalwam nyen chan javase Medha nidhagara lage dhamabhadu dukhangara Medha di dalaram dihi dukhandu pudhi dhavasa Lage dhadava alili komi pola logda gavadvenai Medha nidhagara medha ilu phephyu pa wengwela minyidhi Namada dewa dedwe imya zebo adaya shonga kaumonzoa Dukhangara dule wanda ngale shwempyong nalau sewa lang layaku chandago piuhleya Badu yang leke webele makha aiyya bo shumya adaya thompa baze dadi Medha di dalaran dihi medha pwileya aida sandhi yang waro pshe. Medha di dalaran dihi medha pwileya aida sandhi yang wado di. Pudhi da pombo lwanta mwamalati dwe agaunga. Masa kapakhipwe bibi naidi nemya swadha da wado di. Dukhandu kosey ega bhiyan kwa yui Vanda dakwa chanda japa se gaunda di Tadam doya shise dakune Sonlabi yoshiya Yajah gala shena yi sengamini chenga sattin lo. Sakai miyuk yuatam ya. Miyama mithaya dhise sekao yunga. Wondanwe alo bangsu lo kamudhku pshisebo senchimpato. Tiregu dhamata bengu yukhuka. Medha adhita medha padhanane sattin pule bhavi. Dhamma-dhamme-bhadha-akhe-yashi-lake-ja-gongdha-diyache-khe
ตุราเซมเรดาปองโดนิตะกวะ30ตะบงอะยะเซมเยนาอนันตสัจจาวลานะชีจะกงตออนันตตัตตวะรวยเบยะขะเตกิญญิญจะบาสิเสยะขะเตกิญญิญจะบาสิณะลงไส้วาเอชัญจะบาสิโลเมตตาตะตุยเผ่นเวบิธรรมตะเบงก็สัตติ่นพ่นเลบาบิ ธรรมะตะเป็นพ่นเลจ้องจิญญาได้เฉยหาบ่อยรณาอีมาชิดนาอีเนี่ยมินิ25 นาที20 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 นาที
တရားနဲ့ဝေးရင်ဒါတွေလူသွားမယ်အဲ့ဒါကြောင့်တပြက်ပြက်လူနေတဲ့ရေထဲကငါကုန်းဘော်ရောက်တာနဲ့တူနေတဲ့ဒီပိသအတွက်ဒီတရားပွဲဖြစ်အောင်စီမံတဲ့ဣဒ္ဓဆက်ကောင်းပြင်တဲ့တပိတ္တကာတွေအားလုံးကိုပရိသတ်ကဘာမှပြောပြောမပြောပြောဘုရားကျေးဇူးတင်အဲ့ဒါဒီကနေ့ညဘာပြောမလဲဆိုတော့ဘုန်းကြီးတို့ရွေးထားတာ။တယုတ်ပါဠိတော်သက္ကတဝေကတယုတ်ပါဠိတော်ဘိက္ခုတိတယုတ်မှာလာရှိတဲ့ဥပစာလာထေရီအဲ့ဒီဟန်ရမကြီးရဲ့အကြောင်းလေးကိုနည်းနည်းပြောမယ်။ဥပစာလာထေရီသူလည်းလေဥပစာလာအရှင်သာရိပုတ္တရာရဲ့နမအလတ်ရှင်သာရိပုတ္တရာတို့ကသာကေဝေမင်းမျိုးတွေမဟုတ်ဘူးပုံနာမျိုးတွေဗြဟ္မင်းအမျိုးဆက်မတူပေမဲ့ရသော်ဘုရားကသာကေဝေမင်းနော်ဇန်တဲ့ပြောရင်ခတ္တိယဇတ်ဒီလိုခေါ်တယ်ခေါ်လိုက်ဘုပုံနာတွေကတော့ဗျာမဏဇတ်ဒီလိုခေါ်တယ်ဇတ်မတူဘူးဇတ်တူတူမတူတူအမျိုးတူတူမတူတူတူတဲ့အပေါ်မှာဘုန်းကြီးတို့ပရိသတ်ရွေးပြီးတော့ပေါင်းရတာတူရမှာရွေးပေါင်းတာကိုဘုန်းကြီးတို့လောကမှာတော့ပြောတယ် common platformလမ်းဘေးကပလက်ဖောင်းပေါ်မှာတရောင်းစားလဲလျှောက်တယ်အနုအဝဲလဲလျှောက်တယ်တထေးတကြွယ်လဲလျှောက်တယ်မင်းစိုးရစားလဲလျှောက်တယ်လမ်းဘေးပလက်ဖောင်းအကုန်လျှောက်လို့ရတယ်မဟုတ်လားအေးဓမ္မဆိုတာအဲ့ဒီပလက်ဖောင်းတိုင်းပဲ common platform အဲ့တော့ဘာကေဝေမင်းမျိုးကယဟန်ဖြစ်တဲ့ဗုဒ္ဓရဲ့ဌာန်မှာအမျိုးဆက်ကိုအကြောင်းပြုပြီးတော့အလုံးမန်ကြီးတဲ့ပုံနာတွေယဟန်ဝတ်ကြတာအများကြီးပဲအဲ့ဒီတည်းမှာထိတ်တန်းကတော့ဘူပါလဲဆိုရင်သာရိပုတ္တရာနဲ့မောက္ကလနှစ်ယောက်နာလန္ဒမြို့သားတွေပုံနာမြို့ရသော်ဘုရားဘုရားဖြစ်ပြီးတော့ကိုးလအကြာမှာရသကြိုရောက်တော့ဘုရားနဲ့တွေ့ပြီးတော့ယဟန်ပြုသွားကြတယ်သူတို့ပါရမီဖြည့်တာတက်သင်ခြေနဲ့ကဘာတသိဒီနှစ်ပါးပါရမီဖြည့်တာဘလောက်ကြာနော်ရာထူးကြီးကြီးလိုချင်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာအဲ့ဒီလိုအကြီးအကျယ်အရှိတ်အနေလုံးဝကြီးကြီးကျယ်ကျယ်ချိတ်ချိတ်နဲ့နဲ့မလုံဖဲနေတော့ကြီးကြီးကျယ်ကျယ်ဖြစ်ရှင်လို့မရဘူးသာရိပုတ္တရာလူဘဝတုန်းကဥပဒိသမဂ္ဂလန်လူဘဝတုန်းကခေါ်တဲ့ကောလိတပုံနာတဲ့အတိတ်ဘဝပြန်ကြည့်ရင်နော်ကဘာတသိန်းတို့တသိန်းရှည်နဲ့ကဘာတသိန်းတို့တိုင်တိုင်ပါရမီ၁၀ပါးကိုအချိန်နဲ့ကျင့်လာကြတာဂေါတမမြတ်စွာဘုရားလက်ထက်ပါရမီတွေကပြည့်စုံတော့ဘုရားနဲ့တွေ့လိုက်တာနဲ့အာလုံသူတို့ဘုရားသာသနာအမျိုးဇတ်တွေကိုဆွန့်ပစ်ပြီးတော့သာသနာတော်ရဲ့ခြေစုံပြည့်ဝင်လိုက်ကြတာ
Greater disciple of David Shit, Chichere Dweji. And a bonam yurigo, Anaka Lewele ya nea pia malaso vira, Majina taga, Shende with that lee. Kolo yaru jiji bebe so ye koso ye kumyo be bebo gaune, Sweba dom yumado. Bonari Yarubiya Manaso Vido, Manalu Wondo Chetwaraga, Devadabya, Devadaya Boazana Alum Dija, the Devon Guru Wizi Yao, Mayao, Man Biora Mokobusa Ji Biora, Yongel, Leda Nene Biora, the Yomu Mayao, Meno Yao Dama Shaji, Nia Home, a Wizi Zola. And I said that if you are a mule, a pain, a wing, ganda, bona, a mega, rupa, dari, nalanda, mule, dari. Baba me, Konayoshi. Dari Bodra look for it. Uba de daga, a cheese on. Nearly every alma, don't ya. Uba de na ye, son da ye, ye wa da ye, lo, nearly. Don't ya. Sala ye, uba sala ye, viduba sala ye, lo, namagali, don't ya. นี่ต้องอย่างนมัสต้องอย่างกูจีได้ป้องดอญีก็มนต์นมะเป็นเนี่ยขนยอกเปียพุทธะตะตะระเรมาซ้อๆซีๆยะหันผิดยานน่ะผิดตาก็อกูอจีสงศีลตาริปุ๊บผิดนี่ฤขอถั่วไล่เดนมะฤขอได้เลยเดกงเตเนสึกกูเนี่ยมั้นพี่รอจีๆตะเนียยามาตรุฤฤศีนี่มั้ยสวยเลย ညီကောင်မောင်နှမခုနှစ်ယောက်စလုံးနိဗ္ဗာန်မှာပျော်ပျော်ကြီးဝင်သွားကြပြီမို့လားအဲ့ဒါဘာဖြစ်လို့ခုနှစ်ယောက်စလုံးတစုတဲ့တဝီတဲ့တပေါင်းတစည်းတဲ့ခေလို့ပြောရင်စည်းစည်းလုံးလုံးညီညီညွတ်ညွတ်နိဗ္ဗာန်ကိုဝင်သွားကြတယ်ဆိုလို့ရှိရင်သမ္မာတ္တဒ္ဓ Tama-dila-tama-saga-tama-binyā. Pongyibhena-long-yo-le. Bare-lu-ga-le-ji-byo-le. Tama-dada-tama-dila-tama-saga-tama-binyā. Bhena-long-byo. Ani-lingu-nyi-thāle. Dada-ya-dila-ya-saga-ya-binyā-ya. Bhena-che-nyi. Pali roga dro kaune, dribu miela, the ma dada. Yogi jetti, the need a sheep. Riconeo. Canada Bioni, the mawayama mohobu. No? Arabama menu. The ma dada. Niva go monoma conea, bari nita. The dadaya. The ma dila, bari nita. ကိုကျင့်တရားတွေသီလတွေတညည်တယ်ဓမ္မစာကဆွန့်လွတ်ပုံတွေလည်းပဲညည်တယ်ဓမ္မပညာအသိဉာဏ်တွေလည်းပဲအဲ့လိုလေးချင်ညှိလို့ရရင်တဲ့စူးစူးစီးစီးလုံးလို့ကင်လို့ကောင်းနေဗျာရှင်းလို့ညီညွတ်ရေးကဒီလေးကိုညှိရတယ်အဲ့ဒါတွေကယူနိုက်တက်ပါဝါလို့ခေါ် เอ้อเจ้าคนเดียวสรุปกลุ่มกูไปตั้วจักนิพพานตั้วไปตะกวยตะเปียบ่ฮู้เนาะใต้ชิ้นเสียจีญญ์เสียก้าวเนี่ยสแกงก็ตุอยู่จักเอกตกัมมังกัตตวานะ
Ega-da-ga-ma-ga-da-wa-na-pa-u-nya-khe-de-no-da-re Ega-da-tan-da-re-da-wa-na Ega-da-wi-ni-wa-da-yo Ano-da-re-a-du-ma-si-mya-la-zwa-ta-pa-u-nya-khe-de Ga-mu-myo-se-go-je-cha-sa-i-byo-ya Le-ya-mi-ga-un-ne-du-ra-di-pa-ya-mya-swa-ta-ta-na-ro-ma เอกดอตตาติลาสากะปัญญาบะเนชะละหิเลเจญีซาสุปองจะกองนี้ผิดล้วยกัมมกุโตตันนะมะตะเมกว่ากัตตวะนาปิโลနိုင်จะเรอะด้วยจองเลเจญีปิ๊ดล้วยอ่ะเตียบ่ตะบ่ล้วยอ่ะได้มะล้วยดิเลกุญีอ่ะ Ega-da-da-su-de-de-pong-de-tan-da-re-da-wa-na Lu-bi-ne-na-bi Du-ga-di-tan-da-ra-de-kwe-ma-byo-byo-ji-jin-li-ja-ya-gong-di-phi-yue Le-je-nyi-lo-ya-yen Lu-bi-ma-le-du-ru-na-bi-ma-le-du-ru Ke-lo-byo-yi-u-ma-kwe-ta-i-ma-bi-yen Byo-byo-ba-ba-si-zi-long-long-no ตันตระเดวานะลุปิเนนะปิทุกขะริตันตระตะควะมาเปาะเปาะจิจิลิจะกองในผิดล้วยเอกตอตสุธีตะปองเดวินิวัตตะยงเมกิปองนี้เปาะเปาะสีกาอมัยทิภัณฑ์โมยานิพุทธังอองจังงันสีโตอตุรุสัมยังล้วยจั่วตัง ဝင်ကြရလေကောင်းသတည်းဒီကောင်မောင်နှမခုနှစ်ယောက်တစုတဲ့တပေါင်းနဲ့နိဗ္ဗာန်ကြွတယ်အဖေးကြံနေရခဲ့တယ်ကိုနေကလေးကိုညှိတာညှိမရတာအဖေးဝင်ကတ္တပုံလားကိုနေကလေးချက်ညှိကြည့်တယ်အမေလည်းညှိလို့မရဘူး ကျန်ခဲ့တယ်။သံသမီးခုနှစ်ယောက်ကြာတော့မှဒီလေးချက်ညှိလိုက်တာတဏှီတွေဖြစ်ပြီးတော့အကုန်လုံးပဲကြွ။အေးအလုံးညှိနှိုင်းပြီးတော့လှုပ်ကြ။နော်။ Union of Myanmarရဲ့အဓိပ္ပာယ်ကိုပြည်ပသားသားလှုပ်ကြ။အဲ့ဒါအဓိထဲကခုနှစ်ယောက်ထဲကတယောက် Salaya Upa Salaya Dhitu Upa Salaya Namakali Thamno Teka Dutiya Namakali Upa Salaya Yanamaji Amyoga Miya Pinyakata Pisi Osaka Bo Yoga Cho Luthay Waini Mane Songan Tre Soto Sisi စံကကပြန်ဆွမ်းဆန်းပြီးပြီဆိုတာနဲ့သူ့မှာလူတွေဝိုင်းနေတယ်။ဆပြကလေးလူကျင်လို့ပါ။အာတပည့်ကလေးလူကျင်လို့ပါ။တချို့ကောင်တွေကလူပွားတွေကတော့ဘိုးပိုးတဲ့ကောင်တွေ။အရှိမသေးသေးဘူးဘေးကွန်းကြီးဝေးပြီးတော့ကျောင်းလာပြီးတနေကုန်ရှောက်တာ။ရည်သည်ရည်သည်နဲ့နော်။အဲ့ဒါတွေကိုစိတ်ရှုပ်လို့တဲ့ လူရှောင်ဖို့ဆိုပြီးတော့မနေ့စောကြီးဆွမ်းစားဆွမ်းခံဆွမ်းစားပြီးတော့ကျောင်းထဲကထွက်သွားကျောင်းရဲ့နောက်ကျောအနောက်မြောက်စီမှာတောအုပ်ကြီးရှိတယ်အန္ဒဝနအဲ့ဒီအန္ဒဝနဆိုတဲ့တောအုပ်ကြီးတွေဝင်သွားပြီးတော့မနေ့ရှင်းနိုင်ရှင်းနိုင်ကြီးဝင်လောက်ကဝင်သွားတယ်လို့ဘုန်းကြီးတို့ခန့်မှန်းတယ်သေပင်ရင်မှာထိုင် တဲ့ဘင်ကြောင်းပြီးပြီးတော့တေဗလင်ကိုထိုင်လိုက်ပြီးတော့ခန္ဓာကိုယ်တကောလို့ခြေပြားကစပင်ပြားအဆဆုံးကိုဝိပဿနာတင်းတယ်လူမရှုပ်သေးခင်ကြောင်းကထွက်သွားတာနော်တော်ရဲသွားနေတယ်တနည်းဆိုလို့ရှိရင်အဲ့ဒီတော်ရဲမှာတယောက်တည်းနေရေးအကျင့်ကိုမှတ်တာကာယဝိဝေကခေါ်တယ် ဘာကလဲကြိုက်တဲ့ရင်နေတဲ့ရင်သိချမ်းသာတယ်တယောက်တည်းနေလို့ချမ်းသာတဲ့ချမ်းသာခြင်းမျိုးကိုပိတကမှာခေါ်တာမှတ်တာ
วิวิกาทุกข์ว่าไร the bliss of a seclusion เนาะเดียวแท้นี่เรื่อยด้วยจะติดฉันดาเอริเดียวแท้นี่เรื่อยยาตาขันษาผู้ลุงก็เดียวแท้นี่ไปแล้วไส้ก็ตะไส้แท้มันนี่นายเนาะไม่ฉันดาผู้สกายไส้แลตะไส้แท้เนี่ยเอ็งอาจจะด่าอยู่เน้นเนี่ยตะไส้แท้เจ็นชิบยาก็สบิมะตะลาเมียขันดาแล้วไส้แท้ပြီးတော့ကြည့်လိုက်တို့အောင်ပြောမယ်ဥပဒနာဉာဏ်10ပါးဆုံးသွားဥပဒနာဉာဏ်10ပါးဆုံးသွားတော့မှနောက်ကဘာလာလဲလို့ဆိုတော့အရဟတ္ဖူစိတ်ဘာလာလဲဝိပဿနာဉာဏ်10ပါးကိုလောကီစိတ်လို့ဆိုရမယ်ဘာလို့ဆိုလောကရဲ့ကြီးတဲ့စိတ်ဟာလောကီစိတ်ပေါ့ဗျာခန္ဓာဆိုတာလောကပဲပြည့်နေတာမဟုတ်လားလောကရဲ့သဘောကိုသံဃာတော်တစ်ပါးကဘုရားမေးဘူးတယ်လောကလောကတိဗန္တိဩဇတိကတမနုခောဗန္တိလောကတိဩဇတိလောကလောကလို့ပြောကြတယ်ဘုရားဘာကိုလောကခေါ်တယ်လဲတဲ့အဲ့တော့သူဘုရားဖြေတယ်လောဇနဒေနပလောဇနဒေနလောကောတိဩဇတိပြည့်နေတဲ့သဘောထပ်တလဲလဲပြည့်နေတဲ့သဘောကိုလောကလို့ခေါ်မယ်ပိသယေလောကဆိုတာဘာဖြစ်နေတာပျက်စီးနေတာဟုတ်လားအဲခင်ဗျားတို့ပဲပြောတာပါလေလောကကြီးပြည့်ပြီဟုတ်လားအလန်းတွေကောင်းရဲ့လားအာပြက်ကုန်ပြီရေတွေကောအာပြက်နေပြီမိတွေကောပြက်ကုန်ပြီကောင်းလေးတွေကောင်းမလေးတွေကောအကုန်လုံးအเจ้าမကြီးညလို့ဘောင်းမိဝတ်ကုန်ညပြီပစိုးတွေပြစ်လိုက်ကြပြီဓမိန်တွေပြစ်လိုက်ကြပြီဟုတ်တယ်မဟုတ်လားဘမယဉ်ကျေးမှုကြီးဘာဖြစ်သွားပြီလဲပျက်စီးသွားပြီဒီမိုကရေစီနိုင်ငံတော်ထူထောင်မယ်ဆိုပြီးတော့ပွန့်ပွန့်နေနေလှုပ်လိုက်ကြတာပစိုးနဲ့ဓမိန်ကိုဘောင်းမိနဲ့လဲသွားကြနော်ဒါတော့ပဲပြောတာကောင်းတယ်သိပြောရင်မကောင်းဘူးနော်ယောက်ျားလေးနဲ့မိန်းကလေးတွဲပြီးတော့ဘယ်နေရာမျိုးမဆိုနော်ကိုတော်လုံးကပ်ဖို့ဝမလေးတဲ့ခစ်ကိုတပြေးပြေးသွားလိုက်မြို့တိုင်းမှာကာရာအိုကေရှိတယ်လေနော်ထေရဝါဒဗုဒ္ဓသာသနာကြီးကျိုးရေးဆိုတဲ့နိုင်ငံမှာအရေးဆိုင်နေရာတိုင်းဖွင့်တယ်လေနော်အဲ့ဒါကိုပျက်စီးတယ်လို့မပြောရင်တိုးတက်တယ်လို့ပြောမလားเนาะပြောကြင်တာပြောအဲ့ဒါလောဇနာဒေနာပလောဇနာဒေနာလောကောဗုဒ္ဓပျက်စီးနေတဲ့သဘောကိုလောကခေါ်တယ်အဲ့ဒါဝိပဿနာရှုရဲဆိုတာဘာကိုရှုတယ်လဲဆိုတော့အပျက်ကိုရှုတာမဟုတ်လားပြည့်ပြီးတော့လည်းပဲနောက်တစ်ခုထပ်ဖြစ်သေးတယ်မို့လားအဲ့ဒီနှစ်ခုရှုတာကလောကကိုရှုအဲ့ဒါဝိပဿနာဉာဏ်ဆယ်တန်ဆုံးပြီဆိုတော့လောကတွေကနေစိတ်ကလွတ်ထွက်သွားပြီးတော့လောကုတ္တရာရောက်သွားတယ်ဘယ်ရောက်လဲလောကတွေကလွန်ထွက်သွားတယ်ဆိုတဲ့အဓိပ္ပာယ်ဟာဒါလောကုတ္တရာခေါ်လောကရေကနေထွက်သွားလို့လောကုတ္တရာရောက်ပြီဆိုတော့လောကုတ္တရာကဘာပဲရှိလဲဆိုတော့နိဗ္ဗာန်တစ်ခုပဲရှိတယ်။ဘာရှိလဲ?လောကုတ္တရာဆိုတဲ့နိဗ္ဗာန်ကိုလောကုတ္တရာစိတ်နဲ့ပဲကြည့်ရ။လောကုတ္တရာနိဗ္ဗာန်ကိုဘာစိတ်နဲ့ကြည့်?အေးမှန်ဘလူးနဲ့ကြည့်လို့မရ။နိဗ္ဗာန်ကိုမှန်ဘလူးနဲ့ကြည့်ခြင်းနဲ့ကောင်းနေရှိတယ်။ကြားဘူးလား?ဘုန်းကြီးတို့1993 92 93အဲ့ဒီနှစ်နှစ်အမေရိကမှာနေတယ်ကျန်တာတွေထားလိုက်တော့လိုရင်းပဲဘာပြောလဲဆိုတော့ဟောပြောပွဲတစ်ခုမှာအမေရိကန်နေနော်ဟောပြောပြီးတော့ open discussion ဆိုပုံမှန်လင်းနေဆွေးနွေးကြတယ်အဲ့ဒါရှင်းမရ
ရှင်ပြတော့တရားထုတ်တယ်ဆိုတာနိဗ္ဗာန်အတွက်လို့ပြောတယ်အဲ့ဒီနိဗ္ဗာန်ကဘယ်နာမှရှိတယ်လေတဲ့မှပြောင်းနေကြည့်ရင်ရတလားတဲ့နိဗ္ဗာန်သူကဒါမေးတယ်အဲ့ဒါဘုန်းကြီးကအဲ့ဒါမဖြစ်ဘူးမိကောင်ကပြန်လှန်မိကောင်တစ်ခုငါမေးမင်းတို့ရဲ့ခရိယံဝါဒ ကောင်းငင်ဘုံကြီးမှာဘုရားသခင်နေတယ်လို့ပြောတယ်ဒီလူဘဝကိုလူတွေကိုဘုရားသခင်ဖန်ဆင်းတယ်လို့ပြောတယ်အဲ့ဒီ God ဆိုတဲ့ creator ဘယ်နာမှရှိတယ်လဲငါအမေရိကပြည်တော်စုကိုလာတာကတခြားမဟုတ်ဘူးအဲ့ဒီ God ကိုငါကြည့်ခြင်းလို့လာတာ God ကိုမှန်ပြောင်းနေကြည့်ရင်ရလာလို့မေးလိုက်တော့ပြီးရောအိုးရယ်စလောင်းရနေပိတ်သူမေကွန်လည်းရက်တော့ပြီးတော့ လောကုတ္တရာဆိုတဲ့နိဗ္ဗာန်ကိုမဆိုင်နဲ့ကြည့်မယ်လောကုတ္တရာဆိုင်နဲ့ကြည့်လေညို့သွေးလေးတစ်စက်လောက်ဖောက်ပြီးတော့ဟိုမှာမိုက်ခရိုစကုပ်အမျိုးမျိုးနဲ့ကြည့်တော့သွေးထဲမှာဘာတွေညာတွေဆိုတာကိုတွေ့တယ်မို့လားအလွန်အားကောင်းတဲ့မိုက်ခရိုစကုပ်နဲ့ကြည့်တာနော်အဲ့ဒီမိုက်ခရိုစကုပ်ကအားကောင်းလို့ဆိုကင်ပြီးတော့ပုံရိပ်ရှင်စီတီတော်ကြီးကစိတ်ဘူးကြည့်မယ်ဆိုတော့ရသေးလား သူမြဲလုံးနဲ့သူဟုတ်လားသွေးလေးတစ်ဆက်သေးမှရှိတဲ့ပန်နေတဲ့ပူးကောင်ကလေးတွေကိုဟောဒီမြဲမှန်ကြီးနဲ့ကြည့်တော့ကောမြင်လားသူမြဲမှန်နဲ့သူကြည့်ရတယ်နော်ဆက်ခု၅မျိုးရှိတယ်အဲ့ဒါဆက်ပြောမိုးလင်းတော့မှဆိုလို့မပြောတော့ဘူးနော်ဗုဒ္ဓဒေသနာမှာဒါတွေအသေးစိတ်ခေါ်တာခိုင်တာ လောကုတ္တရာနိဗ္ဗာန်ကိုလောကုတ္တရာစိတ်နဲ့ကြည့်မယ်အဲ့ဒါလောကုတ္တရာစိတ်ရှင်မျိုးရှိတယ်ဘုရားတို့ပရိသတ်အတွက်ဒါတွေဟာနားချုပ်ရုံပဲရှိမယ်เนาะအမြင့်ဆုံးစိတ်ကအရဟတ္တဖို့အရဟတ္တဖို့စိတ်နဲ့နိဗ္ဗာန်ကိုကြည့်တော့မတွေ့လဲဆိုတော့ဖြစ်တာလည်းမရှိဘူးပြတ်တာလည်းမရှိဘူးငြိမ့်နေရရဲ့ငြိမ့်နေရရဲ့ပြောသား ဗန္တိလက္ခဏာနိဗ္ဗာန်အိစုတိရတံပိဒကဗ္ဗနိဗ္ဗာန်နိဗ္ဗာန်သည်တန်တိလက္ခဏာငြိမ့်ချမ်းတဲ့သဘောရှိတယ်နိဗ္ဗာန်ကဘာသဘောရှိလဲပီးစ်နော်အိစုတိရတံတည်ငြိမ့်တဲ့သဘောရှိတယ်ပြောရပါရှိလဲစတေဘီလီတီ နိဗ္ဗာန်မှာ peace and stability ငြိမ်းပြီးတော့ငြိမ်းနေတယ်အဲ့ဒါကိုအရဟတ္တဘုရားစိတ်နဲ့ထိုင်ကြည့်နေတာမကောင်းဘူးလားအဲ့ဒီအရသာကိုနိဗ္ဗူတိအရသာလို့ခေါ်တယ်ဘာခေါ်လဲစိတ်ဉာဏ်ရအရချင်းကပ်ပြီးတော့တယောက်တည်းတိတ်တဆိတ်ဒီအရသာခံစားပြီးတော့နေရတာ အဲ့ဒါကြောင့်မြို့တွေကျောင်းတွေကိုခွာပြီးတော့တောကြီးတွေထွက်သွားတာဥပ္ပဆာလာเนาะဘုန်းကြီးတို့ပရိသတ်အများစုကတော့ဒုံတိုင်ဒုံတိုင်နဲ့စူးစူးညံညံနေနဲ့ကြည့်ရချားရမှပျော်တာကများတယ်နဲ့တူတယ်မငြိမ်းချမ်းဘူးเนาะမငြိမ်သက်ဘူးတလုံးလုံးတရားရဟိုလေနာထသလိုဟုတ်လားတလုံးလုံးတရားရဖြစ်နေတဲ့အကောင်လေးတွေ ကောင်းမွန်ကစပင်ကပြောင်းဖို့မွေးလို့နော်။ဘောင်းပိပင်ချမ်းတဲ့ဒူကောင်ပြင်းနေတဲ့အကောင်လေး။အဲ့ဒါမျိုးကိုဒုဒုတန်တန်ဖြစ်နေတာကိုကြည့်ရင်ခင်ဗျားတို့ကအားကြီးပျော်တယ်။တိုက်ပြီးအဲ့လိုဖြစ်သွားတယ်။ဗန္တိလက္ခဏာနိဗ္ဗာန်အိစုတိရတံ။နိဗ္ဗာန်နိဗ္ဗာန်သည်ဗန္တိလက္ခဏာငြိမ့်ချမ်းတဲ့လက္ခဏာရှိတယ်။ အေစုတိရတံတည်ငြိမ်တဲ့အရသာရှိတယ်ရင်လို့ဒါထပံကောင်းစွာမသွေးမှတ်တိုက်ပါပဲကောင်းသတည်းဥပ္ပဆာလာတိရိပိကုဏီအတဝန်တောက်တဲ့ဝေသာသစ်ပေရဲ့မနေ့ရှင်းတာဤခွဲလောကစတိုင်ပြီးတော့ရှေးဥစ္စာဥပဒနာတင်
ဖြစ်ပြကိုဆင်ခြင်ဝိပဿနာဉာဏ်စေရန်ဆုံးတော့နိဗ္ဗာန်လှမ်းကြည့်ပြီးတော့ငြိမ့်ပြီးငြိမ့်နေတဲ့အရာဒါလေးခံစားပြီးတော့နေနေတာအဲ့ဒါကိုခေါ်ဖလသမဘဝင်စားတယ်လို့ဒီလိုခေါ်ရပြပါခေါ်လဲရေသုဘယုဒ္ဓမနတာဒံလေးနာ နေဂာမိနောဂေါတမသာသနာမိတေပတ္တိပတ္တအမတံဝိကေရှလတ္တမုဒ္ဒနိဗုဒ္ဓိံဘုံသမာနာအိပြန်ရောက်ရင်ပရိကြီးစာကိုခလေးဖွင့်ပြီးတော့ဖတ်ကြည့်လိုက်အဲ့ဒီစာတွေတွေ့လိုက်ဘေကေယံကေအန္တရာကေရုပ်ဖို့ပဲအောင်းမိတယ်နော်ဓမ္မရသခံစားဖို့လေအဲ့မှာအများကြီးပါ ကောရမသာသနာမိကောရမရှင်တို့ဘုရားရဲ့သာသနာတော်မှာယေကျေယနာသခင်ရှင်သူများကြီးတို့သည်ဒံလီနာမနာသာခိုင်ခန့်သောတည်ချီသောစိတ်ဓာတ်ဖြင့်ပြောရပါစိတ်ဓာတ်နဲ့ခိုင်ခန့်သောတည်တန့်သောစိတ်ဓာတ်နဲ့လောက်ပါဒံလီနာမနာသာမြဲမြဲခိုင်ခန့်တည်တန့်သောစိတ်ဓာတ်ဖြင့် သောပယုဒ္ဓလွန်စွာကျိုးကိုအာထုတ်တော်မူကြတဲ့အတွက်ကြောင့်နေကမိနောကိလေသာအနှောင်ဖွဲ့မှလွတ်မြောက်တော်မူကြကုန်ပြီလွတ်မြောက်နေပြီမဟုတ်လားနေကမိနောကောဓမသာသနာမိတိပတ္တိပတ္တအမတံဝိကေရှတေတုံ ကိလေသာနှောင်ဖွဲ့မှာလွတ်မြောက်တော်မူကြပြီးတဲ့ယဟန္တာသခင်ရှင်သင်္မြာကြီးတို့ပါတိပါဒရပြီးသောရောက်ပြီးသောရတ္တမရတ္တဘောရှိကြကုန်သည်ဖြစ်၍အမတန်တန်တိခေါ်မှနိဗ္ဗာန်ဓာတ်ကိုဝိကေရှအာယုံပြုသောအပြရယူတော်မူကြကုန်သည်ဖြစ်၍ နေဘုတေနိဗ္ဗာန်ရဲ့အငိမ့်ဓာအယတာကိုပြောဤနိဗ္ဗာန်ဤအငိမ့်ဓာအယတာကိုဘုဇ္ဇမန္တပုံစံတီသုံးဆောင်ခန်းစားယူနေတော်မူကြလေကောင်းတည်းမံကေယန္တသခင်ရှင်သူများတိဟုသောသံဃာတော်၌ ဣရံမိယရဏံယရဏဟုသီတာပွဲကောင်းတဲ့ဂုံတော်ပေါင်းသည်ပဏိတံထုကေမွန်မြတ်ပါပေ၏ဣတိနာသစ္စေနဤသောနှုတ်သံဖို့ထုတ်ပြန်၍ဟောမှန်စွာဆိုရသည်ဤသစ္စာစကားကြောင့်သောဝတိဟောတုတတဝရတွေချမ်းသာကြပါစေတည်း ဥပ္ပဇာလတိရိအန္တဝန္တောရဲမှာဖလသမဘဝင်စားတယ်။ကိုပြောခဲ့တဲ့အစီအစဉ်တွေတိုင်းနေဘူတိအရသာအဲ့ဒါခံစားပြီးတော့နေတာ။ညာရှင်းနာယီခွဲလာဆိုရင်ကျောင်းတက်ကြီးလူကြီးတည့်ရင်တော့ငါပြန်မယ်ပေါ့အဓိဋ္ဌာန်ထားတယ်။မနေ့ရှင်းနာယီခွဲကစရင်ညာရှင်းနာယီခွဲထိဆိုရင် တနေ့လုံးထိုင်မှာနော်ဘယ်လောက်ကြာထိုင်မယ်ကိုဘုန်းကြီးတို့ပြိဿအဲ့ဒီလောက်ထိုင်ခိုင်းရကုန်ပြေးမှာဘလောက်အောစရာကောင်းတယ်နေပူတိအရအဲ့တော့ဧကဟံတနေ့လုံးလုံးဧကပါလင်ကိနာတမလင်ကိုတခွေတဲ့နဲ့ ပြောဟိတမလင်ခွေတနေ့လုံးဆယ်နှစ်နာရီမှာတမလင်ခွေဘယ်နှခွေအဲကုလဘဇဂိုင်းကလူတွေရထောင်ကလူတွေရေထားဘုန်းကြီးတနာရီလောက်ပြောမယ်အခွေဘလောက်ရလဲအဲကိုခွေကိုရေထားအခွေများများရရင်ရွှေတစိမ့်တောင်ပေးဖို့ကောင်းဧကဟတနေ့လုံးလုံးဧကပါလင်ကိနာတမလင်ခွေတခွေရဲနဲ့ ဝိမ္ပတိဒုက္ခပရိသံဝေဒီဝိမ္ပတိဒုက္ခကိုခံစားတော်မူလျက်
นิดีดีอิริยาบถมีดาชวนพิองาจะเดินทางไทยนี่เราไม่เคยพาไปที่ดีอุปมาสาลาที่ดีพระธรรมบ่าวงจันทร์นี่เราจะเนี่ยเราแต่เส้นนั้นน่ะยี่ยาเส้นน่ะยี่เส้นน่ะยี่ก็เอารักกูขมันจีบอลียาวดาบีลูสุไลจ้า ดอเทบาพเชลเลลุสุรบันนัยยาวละบาลาเลหิวัดวารีนบีกามันนัลละแต่การเรื่องบิดุขนากุกันเดียวนี้ลูดอดอยู่ในเลนตัวเดบิเอเนเดบิเอเนกุดูชาวจีเดบิเอเนไทยมาดิลุตมะบ่าวงซาเดียฮันดาจีดียันนามาจีดีตัวเนกาเดบิเอเนชิ ลูชองนี่จ้ะเนาะชาวบีเดบ้านสิเดบ้านสิจีจีตัวนี้ได้อุปมาสาลาที่รีเอ็นน่ายาวดอมันจีก็นักกัจจีเชกัจจีเบกัจจีฮะอันนี้ก็ยิ่งขวานลูกไม่อยากพูดเลยสาเรียบร้อยลูกว่าเรื่องอุปมาสาลาที่รีกูยิ่งจะทำบุญจุดอะไรก็นี่ลูกเพี้ย นักอาชีพฮะตลอดช่วงสิบปีเดียวไม่มาเชื่ออาชีพฮะส่วนมากเสียก่อนเลยนะเบี้ยอาชีพบางทีเบี้ยอาชีพหรอยี่จีดาวยี่เมียมาแล้วเป็นเลี้ยงได้บีจีก็ตาลุยเมื่อกูอาชีพอยู่เมื่อกันบอกว่าเอามาเรื่อยๆอยู่ยีนะอาจารย์เนี่ยอายุเนี่ยจีเล่นเนี่ย เบี้ยจีเลยยี่ต้าวชาเลยเดี๋ยวเจ้าเนี่ยมายี่ลีดิเส้นตัวละช่วยมาดูยี่ลีดิบีนนะมีอะไรเลยนั่นน่ะเจสี่อาทิตย์ยี่ลีลูกจูระไปเนาะก่อนยี่อะไรเด็กขาดน้ำสูดเลยพอยี่ลูกแกเรื่องอะไรมีกันบอกยาวเอริลูกไม่มาอยู่บนยาวชีเลยชาจีเดียวผมเด็กงั้นเชยอยู่แสดงว่าลูรีลาคุ้มชอบ เออมันเนี่ยชีกันจีนงั้นจีบีกันจีเนี่ยมันเนี่ยก็สวยตัวฮะเดี๋ยวมีอะไรเดินแล้วต้องหลาระนั่นจะมีแล้วหลาระไม่มาแต่ตอนเด็กคุ้มเส้นมาบีลุลูกหลานมาเนาะเส้นมาบีลุสิบวัยละแต่มีทายละไอ้น้องยีละเส้นมาบีราชีลูกเขาหนีตรง อภัยเบี้ยเด็ดเด้งงี้วัวคุ้มไม่มีจีเน่ตัวเรื่องอะไรไทยมีดอกไม่เนี่ยร้านเนี่ยดูเลยมันอะดูมาว่าอย่างน่ะเอเรียงงานเนี่ยดูกูพยายามจีเอาไหมพยายามลบไม่ยากเช่นชอบไหมงานชาวนาเจ้าตัวเรื่องก็จะรอชอบ ชอบลบยอดไลน์นะงานนบีขอดามเองแม่มานะก็ยกชอบเลยเบิกหนี้มากูเบิกคอมลูกเอ้ยจะแก้กับมาดีดีท่ามานั่นไลน์ไม่โน่ดีดีท่าเนาะเดี๋ยวบีอาเกาหลีเว้นลาบีดอดดาวน์ลงยาวลงลงลงกิจเชื่อมาดีปานวาระมียาบีลีดรอดเช็ดชาร์เรมุลากุลมานั่นสุดาเอระ เดี๋ยวเด็กก็บ่มาบิดบิลล์โอ้ดีนะคุยซาดลูกเว้ยมีอะไรก็เพื่อเรื่องของว่าเพื่อเชื่อเรื่องของว่าเพื่อเชื่อมีอะไรก็เพื่อเรื่องของว่าเพื่อบ่มาบิดเพื่อบิดว่าเว้ยดีว่าเว้ยก็มาเลยก็ติดตัวเสนอเว้ยตัวติดงานเสนอเว้ยตัวตาลีกันนี่ทั้งหมดเราปริญญาเนี่ยเนาะเอ๋บ่มาเด็กก็ลุงเองเลี้ยดีเนาะงานนั้นเราเลยทั้งไหนงานยากงานยากบีมุล่ะ รีดได้จ้ะอุปสาลากุมานะกะนายเวนักกับบีร์เอเยอเชมาอุปสาลากาจานุดอนเอเยอบิสิดุกามอเอวอมปฏิบิสิดี
Eye oshima upasala dondini kadabe yadida beta nama Wabe bumba wan night Obese do gamo pichinga lo shire dweja ewa ito badi besedi abe nu jen dhoni thang bhavidani He shima upasala ngamime เบบงบวะเบธานะมาบาผิดฉินโลเมนตะลောက်ตองจิ้นนี่ล่ะเลยเมก็น้าเลยล่ะเบบงบวะเบธานะมาบาผิดฉินโลตะลောက်ตองจิ้นตะเลยดิโลหมอล่ะมานะเนี่ยดูได้กองนี่สไกลาปิ๊ดสไกลากอมมาริโกไอ้ลูกเมยไม่หลุดเตียวปี่ไล่มะล่ะยูเรียไล่มะล่ะฮาร์เมมาเลเซียทอมมะล่ะ เอลอลาเมย์เมเรเปียมละบีซาเลเซนเนียเมปัสโพเลชีเดนอลีเปียเลมาเลปิเมตะละเลดอลลาร์เบเนทองซูโรเพลลงซุยกะเนซุยกะเนบาตวาจามาปอเปียเนาะเอร่าเมย์ดาเปียมานัสโซเรกองกะฮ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 ะ
တိရတ္တကိုခံစားနေတာဒါမို့လားကတ္တနုတ္တဘေကုဏီဩပိစရိကမေဝပတိပိစရိမင်းဘာဖြစ်ခြင်းလို့ဒီလောက်တောင်ကျင့်တယ်လဲအဲ့ဒါမင်းတို့ဥပစာလကလည်းအချင်းစိပြီးဖြစ်ခြင်းကြောင့်သမပတ်ကိုရုပ်သိမ်းထားပြီးမာနရဲ့အတန်ကိုကြာမာနတန်ချဲတော့ပြန်ပြောတယ်နာခောအဟံအဝုသောကန္တစီဥပ္ပိစီတုကာမောငါဘေဘုံမဝဘေဌာနမှာမှာဗာမငါမဖြစ်ချင်တော့ပြိဿရဲ့ရှင်းလင်းအောင်နားထောင်နော်ပြန်ပြီးတော့ကောက်မယ်ဘာဖြစ်ချင်လို့မင်းဒီလောက်တောင်ကျင့်တယ်လေဒီလိုမဟုတ်လားအဲတလုံးကြံတယ်ဘေမှာဘာဖြစ်ချင်လို့ဒီလောက်တောင်ကျင့်တယ်လေဒီလိုမဟုတ်လားအေးအဲ့တော့ဒီလေဥပစာလာဓိဋ္ဌိကဗာပြန်ပြောလေဘေမာမဘာမမဖြစ်ခြင်းလို့ငါကျင့်တာအမင်းနဲ့ပြေကိုရှင်းအောင်ယူသွားမိကောင်ဖတ်ဆံပါတယ်လေဘေမာဘာဖြစ်ခြင်းလို့ဒီလောက်တောင်ကျင့်တယ်လေဖြေလိုက်ဘေမာမဘာမမဖြစ်ခြင်းလို့ကျင့်အဲ့ဒါကြင်ထားတရားပွဲလုပ်တယ်အလူဒါနပြုတယ်သီလဆောက်တည်တယ်သမထဝိဘာဝနာပွားများတယ်ဝိပဿနာဘာဝနာပွားများတယ်ဒါနသီလသမထဝိပဿနာကောင်းမှုကြီး၄ပါးကိုဘုန်းကြီးတို့ဗုဒ္ဓဘာသာတွေလောက်ကြတယ်လောက်တယ်မို့လားဒါနရဲ့သီလရဲ့သမထရဲ့ဝိပဿနာရဲ့ကောင်းမှုကြီး၄ပါးကိုနေ့တိုင်းစွန့်တလောက်လောက်ကြဘယ်မှာဘာဖြစ်ရှင်လို့လောက်တယ်လဲလို့မေးရင်ဘယ်လိုပြောအဲကိုယ်တော့သိမယုံ။နဗီ၆ထပ်မှာတထပ်ထပ်မှာဖြစ်ရှင်လို့လန်းလို့ဆိုလို့ရှိရဲ့။ဘုန်းကြီးတို့ပရိသတ်တန်တိတ်သွားလိုက်။နော်။မေရိကပြည်တော်စုကဲ့သို့ဖွံ့ဖြိုးတိုးတက်တဲ့တန်ပြည်ကြီးမှာလူဖြစ်ရှင်လို့လန်းဆိုလို့ရှိရဲ့။အဲ့ဒီပဲစိတ်ရိုက်ပြီးတော့တိုးတိုးတိတ်တိတ်ဖြစ်မင်းလူကခမ်းများများလာလိမ့်မယ်ထင်တယ်။ဒါဝရိသသယာမသတုတ်တိတသပိဒေဝတာငါထောင်ဒါဝရိသသယာမသတုတ်တိတသပိဒေဝတာနေမနရတိနောဒေဝယေဒေဝဝသဝတိနောနတ်ပြည်ငါတဒါဝရိသကစတယ်လीမန္တကြီးကတင်ပြနေတယ်ဟိနတ်ပြည်ငါတသိစိစိခံလို့ကောင်းတာပဲစတုမာရဲမပါဘူးစတုမာရဲကလူပြည်နဲ့တဆက်တည်းဆိုတော့သိစိမရှိဘူးဗမာပြည်ကနေနိုင်ငံသွားမဟိဆိုလို့ရှိရင်ထိုင်းနိုင်ငံသွားမလားဘင်္ဂလားဒေ့ရှ်သွားမလားကဲပြောဒီနှခုရှင်နိုင်ရင်ပဲသွားမှာထ
ထိုင်းသွားမှာပေါ်ပြဘင်္ဂလားဒေ့ရှိဘူးပေါ်မှာထိုင်းနိုင်ငံသွားမလားဂျပန်သွားမလားဆိုတော့ဘယ်နဲ့ပြောမလဲဂျပန်သွားမယ်ပြောမှာဂျပန်သွားမလားအမေရိကသွားမလားဆိုတော့အမေရိကပြောတော့တစ်စင်းတစ်စင်းမြင်သွားတယ်လို့အလုပ်ယူဆတယ်နော်ဒါပေမဲ့ဒါရဲ့ယာမန်ရဲ့ဒုတ်တိယနေမန္တရတိရဲ့ပြဏနိမိတဝဒဝတ္တရဲ့နတ်ဘီပနထငါးဒ အဲ့ဒီမှာကွာမင်းဖြစ်ခြင်းနဲ့စိတ်ကလေးသာမွေးလိုက်တေသူစိတ်တံပဏိတေဟိတေသူအဲ့ဒီနတ်ပြည်ငါတတ်တို့နဲ့စိတ်တံဖြစ်ခြင်းနဲ့ဆိုတဲ့စိတ်ကိုပဏိတေဟိစောက်တည်လိုက်ပါနတ်ပြည်ငါတတ်စိတ်ခံလို့သိကောင်းတဲ့ဖြစ်ခြင်းနဲ့ဆိုတဲ့စိတ်ကလေးသာမွေးလိုက် မင်းဖြစ်ခြင်းနဲ့နတ်ပြည်ကိုငါခေါ်သွားပေးမယ်ဘယ်သူပြောနေလဲဖြန်းရောင်းနေတာเนาะရဟဏမကြီးကိုမာနဘာလို့နေလဲဖြန်းရောင်းအဲ့တော့ရဟဏမကြီးဥပ္ပဆာလာကပြန်ပြောကာမဗန္ဒနာဗဒ္ဒတိအိန္ဒိမာရဝသံပုနာ ဒီအဲ့ဒီသင်ပြောတဲ့နတ်ပြည်ငါးဓာတ်တို့ဟာကာမဗန္ဒနာဗဒ္ဒံကာမနဲ့နှောင့်ဖွဲ့ခံထားရတဲ့တိုင်ပြည်ဒီအလောသဘောပေါက်အောင်စဉ်းစားနော်ဘုန်းကြီးတို့လည်းငယ်တဲ့နေ့တော်ကြာကဘယ်နှခုနေ့ကလည်းမမတ်မိဘူးဘုန်းကြီးတို့ခန်းငယ်ငယ်အေယဝရီတိမ်းမတရားလျှောက်ခေါ်တော့ဟိန္ဒရနာမခច្ចာကြတရားခေါ်တယ် ဘုရားတရားပေါ်ရှိမှာပန်းပြင်ရေချမ်းမြေစီပြီးပြင်ကုလို့ပန်းလေးခင်ပါခင်တရားတောင်းအမျိုးသမီးအဖွဲ့လေးတွေရှိတယ်အဲ့ဒီကနှစ်ယောက်ကိုလျှက်တစ်ပြက်နေရောက်မှာသွားတွေ့ဟာနေတို့တွေဟင်းသလားနေရောက်ရောက်နေကြဘယ်လောက်ကြပဲဘယ်လောက်ကြပဲဘယ်နဲ့လဲဆင်ပြရေလားဘာလားဘုန်းကြီးမင်းကြီးဆရာတော်တဲ့နေယူရောက်မဟုတ်ပါဘူးတဲ့ငရေရောက်ပါဖရာ ဘလို့တို့ကပြည့်နေမှမသိဘူးသူရဲ့အမူရင်းနာမည်ကြီးကိုကမကောင်းတာဘာရောက်နယူတွေရောက်နေတယ်နေရာနှကောင်းတွေမဟုတ်ဘူးနယူရောက်နယူတွေရောက်အဲ့ဒါကိုဟိုကောင်မလေးနှစ်ယောက်ကဘာသာပြန်သွားတယ်ငရေရောက်နော်အဲ့တော့ဥပ္ပဆာလာပြောတာလေးကဘလောက်ကောင်းလဲဘယ်နတ်ပြည်ပဲဖြစ်ဖြစ် 6ထပ်စလုံးအကုန်လုံးဘာနဲ့တုံ့နှောင်ခံထားရတဲ့တိုင်းပြည်တွေအဲဒါကြောင့်ငါအဲ့ဒီနတ်ပြည်တပြည်ကိုသွားမယ်ဆိုလို့ရှိရင်ဟေးမာနမင်းထောင်ထားတဲ့အကျဉ်းတောင်နဲ့ငါပြန်ဝင်သလိုဖြစ်မှာပေါ့ကွာမာနကြီးပါးအောင်သားနဲ့ငေးဖြားရောင်းလို့ရရဲ့လားစကိုင်းသူတွေနော်ဥပ္ပဆာလာတို့လို့တတ်သိရှိရ ဗမာနိုင်ငံတဝန်းလုံးကမြို့ကောင်းသမီးတွေအဲ့ဒီလိုတတ်သိရှိရချွတ်လိုက်တာနဲ့ပြော့ကနေပါသွားရင်တော့ဒုက္ခဖြစ်ကာမဗန္ဒနာဗဒ္ဒတိအိန္ဒိမာရဝသံပုနာအိန္ဒိအဲ့ဒီနတ်ပြည်ငါးဓာတ်တို့ကကာမဗန္ဒနာဗဒ္ဒံကာမနဲ့နှောင့်ဖွဲ့ထားတဲ့တိုင်းပြည်တွေတဲ့ အဲ့ဒီတိုင်းပြည်နတ်ပြည်၆တပ်ကိုငါရောက်မယ်ဆိုရင်တော့အိန္ဒိမာရဝသံသင်္မာနထောင်တာတဲ့ထောင်ကျော်တဲ့ကိုငါပြန်ရောက်တာနဲ့ဒုလိမယံလို့ဥပ္ပဆာလာတေရီဘိက္ခုနီဥပ္ပဆာလာဘိက္ခုနီကဥပ္ပဆာလာတေရီဘိက္ခုနီကမာရသမမေယပညာဘိက္ခုနီကအဝဆံကရုဏာရှိတာမေတ္တာအပြင်ဖြေချတော်မူခဲ့ပါပေသတည်း မင်းခေါ်တဲ့နတ်ပြည်ကလက်ခက်မယ်ဆိုတော့ရင်မင်းထောင်ထဲငါရောက်သွားမှာပေါ့မြင်းနေနော်ဘယ်သူမြင်တာလဲဥပ္ပဆာလာမန္တကြီးဖြားရောင်းလို့ပတ်သွားရင်ပဲထဲရောက်မန္တရဲ့ထောင်ထဲရောက်သွားမယ်ဗမာလူငယ်တွေနော်နည်းနည်းပါးပါးနဲ့ဒူပါတယ်များများတော့ဟုတ်ပုံမရဘူးထိုင်းနဲ့မလေးရှားထောင်တွေထဲမှာတော်များရှိနော်ရောက်နေကြတယ်အားလုံးသတိပြုကြ ဘုန်းကြီးတို့ဒေသနာတော်တွေကအပလိုင်းလောက်တတ်လို့ရှိရင်နေရာတကားမှာအကုန်လုံးသုံးဝင်တယ်။
เอราก็ปลายพุทธิเสอบดงฉะพุทธะเทศนาดิโลเปียวโลยะเอราอุปัสสนากะบาเสปียวตะเลลุสุบาปีมายุบมาซอดะมาระเหมันยุบตัปปะละกะละกะยิตะคูลงกะปะกันปิตองดงหลุ่นนี่เรละกะยิตะคูลงบาผิดนี่ตะเล လူလောကရောနတ်လောကရောပြမလောကရောအကုန်လုံးဘာဖြစ်နေတယ်ငရင်လှုပ်တာတဲ့ဆိုရိတ္တစကေ6ခုနဲ့လောက်ငရင်လှုပ်ရင်ပရိသတ်ရဲ့ဟဲ့လားသေဖို့သာပြင်ထားနော်အိုးအိမ်တိုက်တာတွေလည်းအကုန်လုံးပြည့်စည်တယ်နော်ကမ္မမြေကြီးကိုယ်တိုင်ကပရိသတ်ကြီးငြင်းရဲ့လားကမ္မမြေကြီးရောရေရောလေရောအကုန်လုံးဘာဖြစ်နေလဲတလှုပ်လှုပ် ဒါလေးပါစာလို့ပြောမယ်ဟန်ချက်ညီရင်တော့စတေဘီလီတီနဲ့ပေ့စရတယ်ဒါလေးပါဟန်ချက်မညီဘူးဆိုရင်တလှုပ်လှုပ်ပဲမို့လားခုတလှုပ်လှုပ်တရရရဖြစ်နေကြတယ်အမေရိကန်ကဟာလာဒေါ်နယ်ထရန့်ဆိုတဲ့ကောင်နဲ့တရုတ်ကဟာလာဘူဒီပေါင်းကြော်တွေနဲ့ရန်ဖြစ်ကြတာအကုန်လုံးဒုက္ခရောက်ကြတယ်မို့လား ဘာမပြေကဆန်တွေတရုတ်ကောင်းကောင်းရောင်းမရလို့ဆန်တွေအပေါ့ကမှသွန်ရမလို့ဖြစ်နေစမှာနော်ဖျက်သီးတွေပုတ်သွားတာအများကြီးပဲအဲ့ဒီကောင်းကြီးတကောင်ရန်ဖြစ်လိုက်တာဒီကဖျက်သီးကောင်းရောင်းမရအီကော်နမီကယ်စတေဘီလီတီဘယ်မှာမှမရှိဘူးစီးပွားရေးတည်ငြိမ်မှုနော်ပါရှန်ပင်လယ်ခွေးမဟာလာစစ်တပ်တွေလွတ်လိုက်ပြန်ပြီတဲ့ဒေါ်နယ်ထရန့်ဆိုတဲ့ကောင်က อิหร่านก็ฉะเมเรซอบ่ผิดน่ะมิดเดิลอีสต์มาเซฟเว้ผิดดอมรู้ล่ะเปลี่ยนไปดิโลบ่ล่ะเอ้อล่ะก็โหปูตินซอได้กองก็เลยสร้างจีนี่แหละงาเบเนียเนี่ยวนหน่อมาแล้วบ่เลยเนาะตาบาลากอลกะยิตะคูลงมาปะกันปิดอดงหลุ่นนี่เด้ No stability and no peace throughout the world ก็บาลัง တည်ငြိမ်ခြင်းလည်းမရှိဘူးငြိမ်အေးခြင်းလည်းမရှိဘူးတည်နာရကသဗ္ဗလောကဘဒူပိတံဗာပိမယုံမဆောဗာပိမယုံမဆောသောမာရဟေမံယုံသဗ္ဗလောကလောကရေတခုလုံးမှာဘဒူပိတံနောက်တစ်မျိုးပြောတယ်အန်ကျိတ်လို့ခြံနေကြတယ် อะไรเลยอันเจ๊งๆเนี่ยขึ้นนี่จ้ะตะบลกะปะดุปิตะนละกะลงมาอันเจ๊งอยู่จันนี่จ้ะเลยลุลกะแลดีใต้มั้ยนับปีแลดีใต้บ่อยเนี่ยปริตะปะเยจี้สาอุคคลิภะเดเสกะตุ้ยอสลีนามา บุตรปุพพังเบิกขเวเทวาตุระติงกาโมตมุปปะปยงละอหติเปยจีมาตองปาปิฏกะ3บ่งที่ไม่ต้วนยะหันโตอตุระนัตติเนตาวริตนัตติหาขณะขณะสิผิดเด้บานัตเนบานัตติ ดาวริตานัตติเนอตุราดิสิผิดจ้ะเอ้อสิผิดน่ะลุปิเนบ่ฮู้ปุ๋นัปปิมาแลสิผิดเด้เอริสิกะบาบิโลปิดะแลสรเนเนเล่ดเปียวบ่อะอายีบ่เปียวตะจาเมญีมามีเบีย4หยกสิตุษาตาสรเเม่มีเบียกะมะยันอจี้ซ้องเอริก็มาอ่ะเอริเอริมะยันนี่ฮะ เนาะดาวริตานัดမျိုးမဟုတ်ဘူးအသူရာနတ်မျိုးအမျိုးမတူဘူးအမျိုးမတူတဲ့အသူရာနတ်မျိုးကိုတရားမင်းကနတ်တွေအစည်းအဝေးခေါ်ပြီးတော့သမီးကြီးကိုအသူရာနတ်မင်းကြီးရဲ့ဟိုဒေါ်သူစာတာကြီးရဲ့အဖေနတ်မင်းကြီးကသူရာနတ်မင်းကြီးက နတ်သားတွေအကုန်စုပြီးတော့ငါသမီးမင်းကြီးတွေယောက်ျားရွေးလောက်နေတာသမက်လောင်းရွေးနေတဲ့ပွဲမှာတရားမင်းမာကဆိုတဲ့ကောင်ကအသူရာနတ်သားရောင်ဆောင်ပြီးတော့အထက်တိုးဝင်သွားတာ
อภูโอยองส่งพี่တော့โดဝင်သွားတာအသူတာနတ်သားတွေကဖယ်ပေးတယ်အဘိုးကြီးกว่าဒီပွဲလာကျက်တဲ့တုံးလိုက်တာပါညာမန်းတော့တရားမသိဘူးတရားအဲ့လိုလုပ်တယ်ကောက်ကောက်ကြည့်ကြည့်နော်လူပြည်တွေမဟုတ်ဘူးနတ်မြေမှာလည်းရှိတယ်အဘိုးကြီးရောက်ဆောင်ပြီးတော့ဒုဒုဒုဝင်သွားတော့ဟိုလူမျိုးတွေကဖယ်ပေးတယ်ရှေ့ဆုံးရောက်တော့ ตุ๊สาดาจีก็ปังกงจีไก่ไปแล้วจีนี่ก็เบ้กองเลยเป็นสวมเลยตุ๊เจ๊ดนี่นัตตาเตี่ยวมาไม่ตื่นอภูจีเลยชื่อเลยยောက်เลยล่ะฮ่าลงกระเดปัวเรว่าโดดูนี่แกราสู้เมียนๆชื่อตัวเลยเป็นปังกงสวดพอกองนี่ก็เลยเบ้ก็ชี้โหลเตี่ยวมาสู้ไม่คันเลยยောက်เอ้อตุราณัตตมีจีตุ๊สาดาก็ปังกงสวดเลยสวดเลยยောက်ตะจาอภูยองส่งท่าได้ตะจาก็ ကောင်းလို့ပွင့်ဖယ်ပခုံးမထမ်းပြီးတော့ကောင်းကင်ပြန်တက်သွားခိုးမဲကမာတလိတို့ကဆင်းနေနော်ဘော်ဒကားတွေနဲ့စောင့်မဟုတ်ဘူးနိုင်ရထားတွေနဲ့စောင့်ကောင်းကင်ကနေဩသွားတဲ့ဟေးကောင်းနေမင်းတို့ဗာဒနိုင်သေးတယ်ကွာမင်းတို့ရဲ့ဆရာကြီးရဲ့သမီးငါရပြီဆိုခေါ်သွားတာအဲ့ဒီတွေကစပြီးတော့စစ်ဖြစ်တာဂုဋ္ဌိဖြစ်တော့မယ်တဲ့ငြိမ်းချမ်းကြီးမရသေးဘူး สบวยมาเลยตะค้ํามาไม่ซวยนี่กูคณะคณะเสร็จผิดตาบาเนี่ยบาตาบริณตาเนี่ยอตุราเนาะไบกะเวตะมอบุมารีตาซินเยเจกินเนี่ยโอนัดเมบาปีมายุ่งมาซะซะมาราเฮมันยุ่งตาปอลละก็ลกะจิตะคูลงมาปะกันปี้ดอดตงหลุ่นนี่เด้หลุ่ชอกช้านี่เด้ ตาบลกะละกะจิตะคูลงมาอาดีปิดออันตะจิตจิตเนี่ยจันนี่จะเลยลกะเยตะโพอารมณ์เมียงจิตาเนาะนาเดกะตาบลกะตาบลกะละกะจิตะคูลงมาอาดีปิดออตวินไหล่ลุหลองนี่จะเลยบะเลย What is it happening in the world today? Kabaji digane bapitale. Kabare mohu kudai bileji only. What is it happening in our country, within our country? Dudai bio baripian. Niranchi, no? Nirancha unlo. Dimara bioni de di. လောကကြီးတစ်ခုလုံးနေတိုင်းနေတိုင်းဘာတွေဖြစ်နေသလဲလှုပ်ချောက်ချားနေဘယ်ရလောက်တလို့နှစ်လောကကြီးတစ်ခုလုံးဘာဖြစ်နေအန်တရှိကြီးနေကြံနေကြဘောလောကကြီးတစ်ခုလုံးမှာအတွင်းလိုက်ပြီးတော့လောင်းနေတယ်အပြင်ဘက်တော့မီးတော့မီးကိုမလောင်ဘာနဲ့တူလဲဖွဲ့ပုံကိုမီးလောင်တယ်လို့ပဲ ဖွဲ့ဖို့မီးလောင်ရင်ပြိဿရေမီးကိုမီးအောင်လာရလားအထဲမှာတလှိုက်လိုက်လောင်းနေတယ်အင်တာနက်လေးဘန်းနေနော်နိုင်ငံမှာလည်းကြီးကမ္ဘာမှာလည်းကြီးအတွက်လှိုက်လောင်းနေတာပြင်ကမသိဘူးလှိုက်လိုက်လိုက်လောင်းနေကြတယ်နားတကသဘောလောကပိစလိတောင်းထိုင်းလို့မရဘူးဆိုတော့အပြင်ထွက်လောင်းနေတော်မီလို့ဖြစ်သွား တော်မီလောင်တော့ပြိတ္တရဲ့စီကံတကြလောင်သလားစီးမဲ့ကမ်းမဲ့လောင်သလားအရှိလေတက်အနောက်ဖက်အနောက်လေတက်အရှိဖက်စီးမဲ့ကမ်းမဲ့အပင်ကြီးရောပင်ငယ်ရောမြက်ရောချုံဘူးရောကျွမ်းမရှိလောင်နော်ဘောကောင်လေးတွေလည်းသေးဖားတွေဖုတ်တွေပရတ်တွေလည်းသေးမပြေးနိုင်ရင်သမင်တွေလည်းသေးကြားတွေလည်းသေးဒီလိုမဟုတ်လား ကဘာစီကြီးဖြစ်ကြတဲ့အခါထိမ့်မနိုင်သိမ့်မရတော့မီးလောင်တာနဲ့တူတယ်မစ်တယ်အစ်မဒီကနေ့ဖြစ်နေတာကြည့်နော်သဘလကပကံပိတော့တလကလုံးမှာတောင်လှောက်ချောက်ချားနေတယ်သဘလကအာဒီပိတော့တလကလုံးမှာအန်ကျိတ်လို့ကြံနေကြတယ်သဘလကတလကလုံးမှာ อาธิปิตอตวินไล่ลุหลองนี่เด้ตะบลกะตะละกะลุ่มมาปิสลีตอตอมิหลอสีแม่ก้ําแม่บยัมบัตตะหลองจ้วนนี่เด้ปาปิมะยุ่งมาสวาโตมาระแห่มันยุ่ง
Yadha yadame nevane nga winza nere nevama. Tu winza nere bemarele nevama. Bagan bi dan dong lo chin di nati mishivu. Nevan lodala nyeni. Adi badu bi dan anche lo chin di ago nevama lo de la. Adi be not doing like we don't know as around you live in Nati Mashibu. Basically, that don't be lossy make them and meet it long journey as around you live and neighbor Mashidilla. And I got that the man neighbor in the ghetto. Nay, we don't need it, neighbor. Meshang I am not say the remedy will your nature if you're by need. งาสึกก็เลยญิ่งดอญิ่งดอตรงลงชิไม่ชื่อดออันตะจี้จี้เนี่ยจั้นเสียไม่รู้ดอนิพพานเนี่ยมางาสึกโกแท้ท่าล่ะงาอะนิพพานมาไปเปาะเด้แต่เมนัตติงาสึกม่วนซาวเอริละอุปัสสาละธีรีเมกุนิอุปัสสาละธีรีเบกุนิก็มารัตตะมาเมย ยัญญะเมฆังก็เปลี่ยนกระโดดดีสุขสายไม่ใช่อุไดมันซวาผิดจ้ารอมูไลบาเวตะดีอุปัสสาละธีรีนับปีชุบทับมาเปาะดล่ะนิพพานมาเปาะดล่ะอาโลทะบะอิรเมฆังตาดิเมฆังตะมีดิกูตัดปีมากูเปาะจ้าบาเนาะ พญาตาธนารณะเนี่ยราเปาะจักบาโทษะเป็นน่ะธรรมะไหนเปาะมุ่ยနိုင်จักบาสิสุดาบ่งี้တော့เล่นเนี่ยไดต้นนี่เด้เนาะกบายีก็สเตเบิลดีแล้วไม่ใช่อูปีสแล้วไม่ใช่อูอกงลงบดุก็บดุโกมาไม่หญ่าอูอันตะจี้จี้เนี่ยจั่นนี่จักเลยดิโลมะล่ะเอ้ไล่ๆๆๆเนี่ยตวินเนี่ยลองนี่จักแล้วแหละเป้อั่วเป้อซี้ยุบเป้ปาฏิมาใต้เสิมชา ဖဲမီလို့တောက်လောင်နေကြထိမနဲ့သိမရဖြစ်တဲ့ကကြတော့တော်မီလို့ဖြစ်သွားကြအဲ့ဒါကြောင့်ဓမ္မနဲ့ငြိမ်ငြိမ်လေးနေတာပဲကောင်းတယ်ဟုတ်လားဥပ္ပါစာလာကတော့ငါစိတ်ကိုနိဗ္ဗာန်ထဲမှာပဲငြိမ်းချမ်းစွာထားလိုက်မယ်အဲ့ဒါမှမနဲ့ကြီးစိတ်ပြည့်သွားငါချောက်တာလည်းမချောက်ဘူးဒီမိမ့်မှာချောက်လို့လည်းမပြော့ဘူး အဲ့ဒါဆိုရင်တော့ချောက်လို့လည်းမရချောက်လို့လည်းမရတယ်တကယ်ကိုပဲခိုင်မာသောစိတ်ဓာတ်ရှိတယ်ဒီအမျိုးသမီးဘာမှလုံးမရတော့ငါပြန်လာပဲကောင်းတယ်ဆိုပြီးတော့တောအုပ်တဲ့သူလွတ်ထားတဲ့အယောင်တွေကိုမှိန်လိုက်ဆန်းကလင်းနေတဲ့တောအုပ်ကြီးတစ်ခုလုံးဘာဖြစ်သွားလဲမှောင်ကျသွားမှောင်သွားတဲ့အချိန်ကျတော့မန္နာကြီးဖြုတ်စုပြန်သွားတာ ဝဒဝတိနတ်ပြည်ကိုပြန်တယ်မန္နာကြီးပြန်တော့မှဥပ္ပါစာလာထေရီကလည်ငါမနဲ့ရှင်းနိုင်ခွဲကထိုင်တာညဘယ်နှစ်နာရီရောက်ပလဲလို့ဥပ္ပါစာလာကနာရီကြည့်လိုက်တော့ဟာတက်တဲ့ဆန်ဆန်9နာရီနဲ့မိနစ်20ရောက်ပြီတမ္မချိန်တော့ပြည့်ပြီငါလည်းပြန်မှပဲဆိုပြီးတော့ တပိတ်ကလေးနဲ့သင်္ကန်းလေးထမ်းပြီးတော့ဥပ္ပါစာလာဇေရဝံပြန်နေဗျာဥပ္ပါစာလာဇေရဝံပြန်ရင်ဘုန်းကြီးတို့လည်းဝိပဿနာအကယ်ဒမီပြန်ပြီပေါ့နော်လောကရဲ့သဘောကိုမြင်အောင်ကြည့်ပြီးတော့နော်မာနနဲ့တူတဲ့သတ္တဝါတွေရဲ့ဖျားယောင်းခြင်းပေးမှအားလုံးလွတ်အောင်ရှောင်နိုင်ကြပါစေလို့လည်းဆုတောင်းနေနော် ငြိမ်းချမ်းသောတည်ငြိမ်သောဓမ္မရဲ့အရေးအဝါသာအောင်ပျော်ပျော်ပပနေနေကြပါစေဆိုတာလဲဆုတောင်းနေနော်မန္တရဲ့ဖြာရောင်ခြင်းဘေးမှာလွတ်အောင်ရှောင်နိုင်ကြပါစေဆိုတာဆုတောင်းပြီးတော့ဘုန်းကြီးတို့ဟောပြောပွဲနိဂုံးချုပ်ပြီးအဲအားလုံးအမြဝေကြရအောင်လိုက်ဆိုဣဒံမေပုံညာဘောဓိညာနတ္တ ပိစယဟောတုအရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနာ
Dhamma Puja, Dhamma Dhavana, Dhamma Dedana, Ekamudhi, Bhari Nyai, Atharapa, Pshepa Sedari, Ekamu, Kudha Bhogo, Bhava Vyaswa, Tandarama, Yane Chao, Swimyamiva, Dasajada, Swiham Yoham, Miham Paham, Boham Vaham, Siyadama Bhangdoam, Chyadhi Vase, Yaja Vase, Amya Wei, Chyachyadamya, Kudo Vezu, Aya Yuyue, Amya Yuyue, Wanda Jadi, Chanda Jadi, Pipazeda, Kudo Amya, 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 Yura Mujaba Gonga. Thank you.